လူတွေကဆုတောင်းကြတာသက်ရှိပါစေကျန်းမာပါစေဆုတောင်းဆုတောင်းမနေနဲ့မရဘူးဆုတောင်းလို့ဆုတောင်းရင်တသက်နဲ့ဘာတစ်ခုမှမရနိုင်ဘူးမြတ်စွာဘုရားကိုယ်တိုင်ကလည်းဟောတာလေဆုတောင်းရင်တသက်နဲ့ဘာတစ်ခုမှရမှာမဟုတ်ဘူးတဲ့အသက်ရှိခြင်းအသက်ရှိခြင်းအကြောင်းကိုလိုက်နာကျင့်သုံးရမယ်လို့သူဆိုတယ်နော်ဒါကြောင့်မို့အသက်ရှိခြင်းအသက်ရှိကြောင်းအလုပ်ကိုလုပ်အောင်အသက်ရှိကြောင်းကုသကောင်းမှုပဏ္ဏိဗဒါကရှောင်းခြင်းခြင်းအသက်ရှိစေရတဲ့ကုသကောင်းမှုတွေကိုလုပ်ခြင်းကိုခြင်းသီလထိန်းသိမ်းဆောရှောက်ခြင်းဆိုတာတွေအသက်ရှိစေနိုင်တယ်လူ့ဘဝမှာအများကဆုတောင်းဆုယူပြုရတယ်အသက်ရှိတဲ့ပုဂ္ဂိုလ်တော်ဘောဘမိပါရင်အသက်ရှိတယ်ဆိုလို့ရှင်လူတွေကပြောကြတယ်သီလကောင်းလိုက်တာဒါကြောင့်မို့အသက်ရှိတယ်ဟိုကိုချင်းသီလကောင်းတယ်ဆိုတာတခြားသီလပြောတာမဟုတ်ဘူးပဏ္ဏိဗဒ္ဒရှောင်းတဲ့ပုဂ္ဂိုလ်တွေဟာအသက်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်တယ်လို့ထို့တူပဲလူဘဝဟာအသက်ရှိုံနဲ့မပြီးသေးဘူးပစ္စည်းဥစ္စာပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုသေးတယ်။အဲ့တော့အာရိဏဒါနကိုကျူးလွန်ခဲ့တဲ့ပုဂ္ဂိုလ်ဟာပစ္စည်းဥစ္စာပြည့်စုံမှုခဲနေ။ကိုရှာထားတဲ့ပစ္စည်းဟာတောကြမီးတွေပါသွားလိုက်။တောကြရည်တွေပါသွားလိုက်။ရှာထားတဲ့ပစ္စည်းတွေဟာတခိုးတည်းမြတ်လူယူနေစတာခံလိုက်ရ။ပင်းစိုးရစာတွေတိမ့်သွားလို့ပြေးလိုက်ရ။အိမ်မှာရှိတဲ့သားစုသမီးစုတွေကတုံးလို့ဖြုံးလို့ကုန်သွားလိုက်ရတယ်။ဟောအာရိဏဒနာကံကျွလွန်ခဲ့တဲ့ပုဂ္ဂိုလ်ရဲ့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဟာခိုင်မြဲခြင်းမရှိဘူးဒီလိုဒုက္ခရောက်တယ်။အာရိဏဒနာကံမကျွလွန်ဘူး။ဒါနကောင်းမှုတွေပြုခဲ့တယ်။သူများပစ္စည်းကိုမတရားမယူဘူးဆိုတဲ့ကိုခြင်းသီလပြည့်စုံတဲ့ပုဂ္ဂိုလ်ကြောင့်ကိုရှာလို့ရထားတဲ့ပစ္စည်းဥစ္စာသည်သာဝရပစ္စည်းဖြစ်လာတယ်။ရေမီမင်းခိုးသူမချစ်မနစ်သောဝေကံသားဆိုသမီးဆိုဆိုတဲ့ရှင်သူမျိုးတွေကြောင့်ကိုရှာထားတဲ့ပစ္စည်းဟာဘယ်တော့မှပျောက်ပြတ်သွားတာမရှိဘူး။ခိုင်မြဲတယ်ဆိုတဲ့အကျိုးရဒီအကျိုးလူတိုင်းလိုချင်တာပဲလေ။ထို့တူပဲကာမိတုမိစ္ဆာစာရာကိုကျွလွန်နေဆိုရင်ဖြစ်လျက်ဘဝမှာဒီအကုသိုလ်ကံကြောင့်အပင်ငယ်ကြတယ်အပင်ငယ်ကလွတ်လပ်လို့ရှင်လေပြီးပြီးသားသားလူစဉ်ပြီးတဲ့ပုဂ္ဂိုလ်မဖြစ်လာဘူးအဲ့လိုမျိုးတွေဖြစ်လာတတ်တယ်နောက်ဆုံးမှာဒီကာမိတ္တမိစ္ဆာစာရကျွလွန်တဲ့ပုဂ္ဂိုလ်တွေဟာအပေါ်ဆုံးအပြည့်အနေနဲ့ပြောမှဆိုရင်လူမုန်းခံရတယ်တပြည့်မပြောနဲ့ရုပ်ရှင်ထဲမှာတယုံဆောင်ရင်တောင်မှပဲအဲ့ဒီပုဂ္ဂိုလ်ကလူကြားတယ်မသွားရဲတော့နော်တို့ဆိုရုပ်ရှင်ထဲမှာပဲသူတို့ဟာသာမယနဲ့ပြစ်မှားတဲ့ပုဂ္ဂိုလ်တွေတယုံဆောင်ရတဲ့ပုဂ္ဂိုလ်တွေဟာလူကြားတဲ့တော့မဝင်ဝန်းတော့တဲ့အနေထားမျိုးလူတကာဆက်ဆုပ်ရွှန်ရှာတဲ့ပုဂ္ဂိုလ်မျိုးဖြစ်သွားတတ်တယ်ဘဝတမယမှာလဲသူဟာကုန်သိခကင်းမဲ့တဲ့လူဖြစ်ပြီးလူပုံများတဲ့ပုဂ္ဂိုလ်ဖြစ်လူဘဝရလာပြီဆိုရင်အရထဲမှာလူချစ်လူကင်းပုံများတဲ့ပုဂ္ဂိုလ်ဖြစ်ချင်ကာမိတုမိစ္ဆာစရာရှောင်းမယ်လူပီပီတတ်တတ်ဖြစ်ချင်လို့ရှိရင်ကာမိတုမိစ္ဆာစရာရှောင်းမယ်သူတို့ဆိုအဲ့တော့အကျိုးတရားတွေနဲ့ကြည့်မယ်ဆိုလို့ရှိရင်လူတွေလူချင်တဲ့အကျိုးတရားဟာဒီကိုကျင့်သီလတွေကပဲပေးစွမ်းနိုင်တယ်ဆိုတာတတိထားဘုဒ္ဓဝါရမရှောင်ဘူးဆိုတဲ့ပုဂ္ဂိုလ်တွေဟာဘုဒ္ဓဝါရကြောင့်မကောင်းမှုကဥဒ္ဓရီလုတ်တယ်ညဆောဘုရားဟောထားတာရှိတယ်ဧကန္တမအတိတတဘုဒ္ဓဝါဒိတသံတုနောဝိတ္တိနပရလောကတ္တနတ္ထိပပံအကရိယံသစ္စာဆိုတဲ့အမှန်တရားတစ်ခုကိုဘယ်တော့မှအသုံးမပြုဘဲလိမ့်လိမ့်လှဲစားပြောကြားတဲ့ပုဂ္ဂိုလ်
ဓမ္မလောကအတွက်လုံးဝဆုံးလွတ်ထားတဲ့ပုဂ္ဂိုလ်တရားဖို့တဲ့သူမလုံးတဲ့အကုသို့မဟုတ်တဲ့အလို့ဆိုတာမရှိဘူးသူအလုံးလုံးတဲ့လို့ဆိုလို့ဆိုလိုတာကလိန်တတ်တဲ့ပုဂ္ဂိုလ်ဒီမကောင်းမှုမှန်သမျှကိုလုပ်တတ်တယ်။ဘာကြောင့်လို့ဆိုရင်လုပ်ပြီးရင်သူကလိန်တာပဲကော။ဒါကြောင့်ဘုဒ္ဓဝါဒအပြစ်တင်ရတဲ့လွန်များတယ်။အပေါ်ဆုံးအပြစ်အနေနဲ့ပြောမယ်ဆိုလို့ရှင် ဘုဒ္ဓဝါဒချူးလွန်ထားတဲ့ပုဂ္ဂိုလ်ရဲ့စကားကိုဘယ်သူမှမယုံကြဘူး။ပြီးတော့အဆွတ်ဆွဲတွေခံရတယ်။ကိုယ်မလုပ်ဘဲနဲ့လုပ်တယ်လို့ဆွတ်ဆွဲခံ။ယုံကြည်ငနာမှာကိုလုံးထားမဟုတ်ဘဲနဲ့ဖန်စီပြီးတရားဆွဲခံရတယ်ဆိုတာအကြောင်းပဲမဟုတ်ဘူး။ကိုကသူများကိုမတရားဆွတ်ဆွဲခဲ့တဲ့အကုသို့ကံနေကြောင်း မှာပြီးတော့ဖန်ခံရတယ်မှာပြီးတော့ဆွဆွဲခံရတယ်ဆိုတာတွေဖြစ်တတ်တယ်။ဒါပေမဲ့သူမပြုတ်မိမိမှုဆိုတဲ့အတိုင်းပဲကိုကျင်းစံတရားထားပြီးတော့ရှောင်ရမယ့်ဟာတွေကိုရှောင်ဖို့လိုအပ်တယ်။အေးသူရမေရေကမရှောင်ဘူးဆိုတဲ့ပုဂ္ဂိုလ်ကအပင်ငယ်ကြရုံမြတ်ကလူ့ဝရောက်လာပြီဆိုလို့ရှိရင်သူဟာအယူအနှမ်းပဲဖြစ်လာပြီ။ ရန်စင်မိတဲ့ပုဂ္ဂိုလ်မျိုးမရှိဘူးအရေးချင်းကဉာဏ်ကြီးဉာဏ်သွေးမမိမမိတဲ့ပုဂ္ဂိုလ်မျိုးဖြစ်ပြီမွေးလာကြတဲ့ကအယူထောင်တဲ့နိစ္စနေတဲ့ပုဂ္ဂိုလ်မျိုးဖြစ်လာဒါကြောင့်မို့သူရမေရေအားဆိုတာရှောင်ကျင်ရမှာဖြစ်တယ်အဲ့ဒါဒီသီလကိုတမ္မာအသေးဖွဲလေးလို့စိတ်ထဲမှာမထားနဲ့လောကမှာ စီဘောဥစ္စာတိုးတက်ဖို့တဲ့ကိုကျင့်သီလပဲကအရေးကြီးဆုံးပဲကိုကျင့်သီလကောင်းအောင်ကြိုးစားခြင်းအပြင်ကိုဘဝမှာဒီဘဝမှာလည်းကောင်းကျိုးချမ်းသာတွေရနိုင်တယ်နောက်ဘဝမှာလည်းကောင်းကျိုးချမ်းသာတွေရကိုကျင့်သီလပြည့်ခြင်းကြောင့်ဘလို့ချမ်းသာတွေရတော့ဆိုအနဝိဇ္ဇဒုက္ခအပြစ်ကိနဲ့ချမ်းသာမျိုးကိုခံစားရမှာ